လို့ဆိုရင်ကပ်ပြားလေးလိုက်ဝေးတယ်ဟုတ်ကဲ့လိုက်ဝေးတဲ့ခါကျတော့တို့အိမ်မှာတို့သားလေးရယ်ငါတို့ယောက်ျားရယ်ဆိုတော့၃ယောက်ပေးရတယ်၁ယောက်ကိုခြံထားပေးခဲ့တယ်ခြံထားပေးတော့အဲ့ဒါနဲ့ဒီနေ့ကျတော့ဟိုရင်ကြံတဲ့လူတွေနဲ့မဲလိုက်ယူကြပါတယ်ဆိုတော့အဲ့ကပ်ပြားလေးလိုက်ယူပါဆိုတော့ရုံးကိုခုတို့သွားကြသွားကြတော့အမှမြို့နယ်မှာရောက်ဟုတ်ကဲ့ပါရောက်တဲ့ခါကျတော့အင်းနဲ့တို့လည်းမခေါ်ခိုင်းဘူးတဲ့မဲစင်းရင်လည်းပိတ်လိုက်ပြီတဲ့ဟုတ်လားကျွန်တော်တို့ကညမှလာပြီးတော့ကျွန်တော်တို့လည်းဒီကျန်တာမကျန်တာကိုညမှသိရတယ်လို့အခုခဏလေးအင်တာဗျူးနေလို့ခဏလေးကျွန်တော်တို့ဒီမဲတဲ့ဘယ်လိုလုပ်မှလဲရမှလားဆိုတော့မရတော့မဲပိတ်လိုက်ပြီတဲ့24ရက်နေတဲ့သူတို့ရုံးမှစိုင်းပုတ်ကတ်တယ်တဲ့စိုင်းပုတ်ကတ်ပြီးတော့ရက်ွက်ထဲကိုကြော်ညာတယ်တဲ့ရက်ွက်ထဲလည်းလာမကြော်ညာဘူးသိလည်းမသိဘူးညလာပြီးတော့မှတို့ငါတို့သားလေးမပါဘူးဆိုတော့အဲ့ဒါသွားတာဟုတ်ကဲ့တော့မဲပိတ်လိုက်ညကောင်းစင်းလာတယ်အိမ်ကိုအဲ့လေအဲ့ညမှတည်တာလေညမှမခင်သိလာပြောတော့မှတည်တာလေဟိုမားတဲ့မဲတွေမှတည်တဲ့လူတွေကြတော့မဲတွေပါတယ်တဲ့ရှင်တဲ့လူတွေကြတော့မဲတွေမပါဘူးတဲ့ဟာအဲ့ဒါဟိုနာမည်တွေပေးကြတယ်ဆိုတော့အဲ့ဒါပေးလိုက်တာသူတို့ဟုတ်ကဲ့ပါပေးလိုက်တော့အဲ့ဒါဒီနေ့သွားပြောတော့ညတော့သူတို့မဲပိတ်ပြလိုက်ပြီတဲ့26ရက်နေ့အထိသူတို့လက်ခံနေတယ်တဲ့ဆိုတော့တို့တွေကညမှမဲလာဝေတော့ညချက်ချင်းလိုက်တော့မဲပိတ်လိုက်ပြီတဲ့မရတော့ပြီးသွားပြီတဲ့ဟာတန့်စင်လမ်းမှဟာก็3หยกกว่านะเนาะ3หยกกว่า3หยกกว่าเมียงงุ้มอยู่เลยโอเคครับใจว่ะโอเคเจ๊ซุ้มมาเจ๊ซุ้ม